မင်္ဂလာပါရှင်ညီမနာမည်ကတော့ယူမြတ်သည်ဖြစ်ပါတယ်အခုညီမတို့ Mainly Production ရဲ့ Marketing Team ရဲ့အတူရရှိနေတဲ့နေရာကတော့ San Francisco လို့ပြောလို့ရှိရင်တကဘာလုံးတည်တဲ့ Golden Gate Bridge ကြီးပဲဖြစ်ပါတယ်ဒီ bridge ကြီးမရှိခင်မှာဆိုလို့ရှိရင်ဒီဘက်ကန်းနဲ့ဟိုဘက်ကန်းနဲ့ကိုသွားမဲ့သွားဖို့အရေးကြီးပေါ့နော် Ferry Service ဆိုပြီးတော့ Gajo Service ဆိုပြီး you know ရှိခဲ့ပါတယ်ဒါပေမဲ့လူကြီးတိုးပွားလာတဲ့ညစီးပွားရေးတွေအချိန်ကြီးတိုးတက်လာတဲ့ညကတို့ferry service ကတိတ်ပြီးတော့ရင်းအသုံးမဝင်တော့ဘူးပေါ့နော်အဲအကြောင်း1933ခုနှစ်မှာ Joseph Strauss က design ဒီတားကြီးကိုစပြီး design လုပ်ခဲ့ပြီးတော့1939ခုနှစ်မှာတိဆောက်ပြီးစီးခဲ့ရတယ်ဖြစ်ပါတယ်သမုတ်တရားကြီးကိုဖျက်ပြီးတော့ကျိုးတားကြီးပညာမှာပေါ့နော်ဒီ Golden Gate Bridge ကကမ္ဘာမှာပထမဆုံးလည်းဖြစ်ပါတယ်ပင်လေကူတင်မော်ရီလဲလွဲကူစွာအောက်ကနေဖြတ်တန်းသွားလာနိုင်တာကြောင့်အရန်ဝင်နေမယ့်ကြီးရဲ့တရားကြီးဖြစ်ပါတယ်။ဒီနေ့ဒီရက်မှာဆိုလို့ရှိရင်ဒီတရားကြီးပေါ်ကနေဖြတ်တန်းသွားလာနေရဲ့ရင်မောင်းတစ်နေ့ကို3,000ကျော်ရှိနေပြီပဲဖြစ်ပါတယ်ရှင်။